Okay အားလုံးပဲမင်္ဂလာပါ ReactNative101 သင်ခန်းစာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အရင်တစ်ခေါက်ကဗာပြီးသွားပြီလဲဆိုရင်ဒီမှာရေးသမျှစာတွေအကုန်လုံးကို file store တွေကိုလမ်းပြီးတော့လမ်းထည့်လိုက်ပြီပေါ့နော်ဒီမှာရေးသမျှ text import မှာရေးသမျှစာတွေအကုန်လုံးuse state ကိုသုံးပြီးတော့ file store တွေကိုလမ်းထည့်လိုက်ပြီအခုဒီနေ့ဗာလုပ်ကြမလဲဆိုကျွန်တော်တို့က ID လောက်ကြမယ် ID တခု create လုပ်ကြမယ်ပေါ့နော်ဒီမှာကြည့်ရင် ID ကဘာဖြစ်လို့အရေးကြီးတာလဲဆိုတော့ ID ကအရေးကြီးတယ်ID ကတေချာပါကိုရေးကြည့်တယ်နောက်ပိုင်းကျရင်ကျွန်တော်ကတခုခုလိုချင်ပြီဆို ID လေးနဲ့ပြန်တိုက်ပြီးတော့မှပြန်ယူကြတာတွေရှိတယ်ပေါ့ဒီ user ဆိုလဲသူရဲ့ email ကတော့ unique ဖြစ်ပါတယ်ဒါပေမဲ့ unique ID တခုထပ်လို့လဲနောက်တစ်ခုကကျွန်တော် post တွေလည်းရှိမှတခြားဘယ် data ပဲဖြစ်ဖြစ်လေနော်ဒီ document တခုတိုင်းမှာသူရဲ့ ID တခုရှိရမယ်ID ကိုကျွန်တော် manually generate လုပ်ကြည့်အောင်ပေါ့ကြောင်းတဲ့တရားလည်းမတူရအောင်တစ်ခုနဲ့တစ်ခုလည်းမတူရအောင်ပေါ့နော်အဲ့တော့ generate လုပ်ကြအောင်ဘယ်လိုလုပ်မလဲဆို ReactNative မှာ ID တခု create လုပ်ဖို့ကျွန်တော်တခြားအပြင် third party module တခုသုံးရမှာပေါ့နော်အဲ့တော့ကျွန်တော် internet မှာအရင်ရှာလိုက်မယ်ReactNative UniqueID ဆိုပြီးရှာလိုက်မယ် unique ဆိုတာအတူမရှိပါလေနော် UniqueID ဆိုပြီးရှာလိုက်မယ်ဘာတွေ့မလဲဆိုရင်ReactNative UUID ဆိုတာတွေ့တယ်ပေါ့နော်သူက2021ကဟာသူကကျတော့ ReactNative UniqueID တခုရှိတယ်2019ဟာဒီမှာက2019ဟာရှိတယ်ကျွန်တော်နောက်ဆုံး latest ကိုပဲတစ်ချက်သွားကြည့်လိုက်ပါပေါ့နော် npm.js တဲ့ node package module ပေါ့ ReactNative UUID ဒီကောင်သုံးမယ်ပေါ့သူ့ကိုသုံးဖို့ကဘာလို့လဲဆိုတော့ GitHub homepage တော့ရှိရ GitHub ကိုသွားကြည့်လို့ရတယ်ဒီမှာ npm မှာပဲခါလေးကြည့်လို့လည်းရတယ်အဆင်ပြေတယ်လွယ်လေးကဘာမှမခက်ဘူး npm install reactnative UUID သုံးမယ်တဲ့ပြီးတော့ import UUID from reactnative UUID တဲ့ဒီကနေ UUID ပြန်သုံးတယ်သုံးပြီးတော့ UUID.v4 လို့ရေးလိုက်ထားတယ်သူကဒီဟာလေးထွက်လာလိမ့်မယ်တဲ့အရင်လွယ်တာပဲဒီကြောင်းလေး install လုပ်မယ် import လုပ်မယ်ပြီးတော့ function ပြန်ခေါ်သုံးမယ်ဒါပဲ okay ကျွန်တော်အဲ့တော့ဒါလေးကိုအရင်သူက method documentation is available here တဲ့တခြားဟာလေးရှိသေးရပေါ့နော်တခြား method documentation တွေရှိသေးတယ်တခြား documentation တွေဖတ်ချင်ဒီမှာလာပြီးဖတ်လို့ရတယ်သူက GitHub မှာ ReactNative UUID တဲ့ခုန index md5 pass ပါညာအော်ဒီမှာ v4 ဆိုတာရှိတယ်အောက်မှာ v5 ဆိုတာရှိတယ်ကျွန်တော် v4 မသုံးဘဲ v5 သုံးကြည့်လိုက်မယ်ဘာဖြစ်မလဲပေါ့နော်သူကတော့ v4 လို့ဒီလိုလေးပဲရေးပြပေးထားတာ okay အရင်ဆုံးကကျွန်တော်ဒါကို copy ကူးမယ်ပြီးတော့ရင်plus လေးနှိပ်ပြီးတော့ကျွန်တော်နောက်ထပ် install လုပ်ကြည့်မယ်ပြီးတော့ရင်ဒီ home screen ကျွန်တော်ဒီထဲမှာပဲပေါ့နော်ကျွန်တော်ဒီ UUID ကိုပြန်သုံးမဲ့ထဲမှာ input လာလုပ်ရမယ်မကဟာပျောက်သွားလားမပျောက်သေးဘူး okay import လာလုပ်ရမယ်ဆိုတော့ import ကဒီမှာ import UUID from ReactNative UUID ဒါလေးပဲဒီမှာမပြီးသေးဘူးကြာကဲဒီလောက်ချင်းနေရှိသွားပြီဆိုရင်တော့အပြင်ကနေဒီလို third party module တွေကို install လုပ်တယ်ပြန်ခေါ်သုံးတယ်ဒီလောက်ဆိုရနည်းနည်းလေးတိမိခေါင်းပြီးတော့ရှိသွားပြီလို့ထင်တယ်ပေါ့နော်အဲ့တော့ကိုနောက်ပိုင်းတစ်ခုလိုချင်တဲ့ feature တွေရှိမှဆို internet ထပ်မှာအရင်ရှာကြည့်လိုက် ReactNative ဘာညာဆိုပြီးတော့ဒါမှမဟုတ် expo နဲ့အရင်ရှာဖို့အရင်ဆုံးတော့ expo ကိုလိုချင်တဲ့ feature အရင်ရှာအဲ့ရှာလို့တွေ့ပြီဆိုခုနလိုဒီမှာ install လုပ်ပြီးတော့ import လုပ်ပြီးတော့ပြန်သုံးရမယ်သုံးတဲ့ဟာတွေလိုက်သူက documentation တွေတော့ဒီမှာအပြည့်စုံရေးပေးထားတယ်အပြည့်စုံဆိုတော့အရင်တော့မပြည့်စုံပေါ့ဟို noob level နဲ့ရေးပြထားတာတော့မဟုတ်ဘူးသူကအဲ့လိုကိုယ့်ကိုရှာကြံစမ်းသပ်ပြီးရေးကြည့်ရမယ့်ပုံစံလေးတွေတော့ပါတာပေါ့ okay ရပြီတခုရပြီပေါ့နော်ဒီကောင်ကတော့ note ကရှိသေးတယ်ကောင်းတယ် note ရှိသေးတယ်ဆိုတော့ဒီဟာကိုဒီ number 2ကိုအမိုက်တောင်းနဲ့ထည့်လိုက်မယ်1ကြံခဲ့မယ် okay ပြီးတော့ဒီ code ထဲမှာလာပြီးတော့ import UUID from ReactNative UUID လာထည့်မယ်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုဒီ add ဆိုတဲ့ function နှိပ်လိုက်ပြီဆိုတာ ਨੇ email name နဲ့ကို name ဝင်မယ် email တွေကို email ဝင်မယ်ဖုန်းနဲ့ကိုဖုန်းဝင်မယ်အခုနောက်တစ်ခုကဘာလုပ်မလဲဆိုရင် ID တဲ့ကို ID ဝင်မှာပေါ့နော်ဘယ် ID ဝင်မှာလဲဆိုတော့ခုနကသူရေးပြထားတဲ့ဒီ function လေးအတိုင်းပဲရေးလိုက်မယ်ဘာလဲဆိုတော့သူဒီမှာရေးပြပေးထားတယ်ပြောက်ပါလေ UUID.v4 function ပေါ့နော်ဒီ function ကျွန်တော်က v5 လို့ပြန်သုံးပါနော် UUID.v1 v1 v4 v5 ရှေ့ကျွန်တော် v5 လို့ရေးလိုက်မယ် v5 function သုံးမယ်ပေါ့သူက function ဖြစ်တဲ့အတွက်ဒါမျိုးလေးရေးလိုက်မယ်ဒါဆို ID ဆိုတဲ့အထဲကိုဒီ UUID ကနေ .v5 က auto generate လုပ်ပြီးတဲ့ ID ဝင်သွားရမယ်ပေါ့နော်ကဲအဲ့တော့နာမည်တွေဒီမှာဘာ error လာတက်နေရလဲဘာမှလည်းမဖြစ်ပဲနဲ့ဒါပြန်စမှာဒါအမိုက်တောင်းနဲ့ပြန်ထည့်မယ်အမိုက်တောင်းနဲ့ပြန်ထည့်မယ် new terminal ကိုနှိပ်မယ် expo star -a -local host
ပြန်စမယ်ခဏဆောင်မယ်ဒီဘက်ကဒါကိုတပိတ်မယ်ဒီမှာ V5 လို့ရေးပြထားတာเนาะကျွန်တော် V4 လို့ရေးပြထားတာเนาะ V4 မဟုတ်ဘဲနဲ့အခု V5 လို့ပြောင်းရေးလိုက်တာဘာဖြစ်လို့လဲဆိုတော့ဒီတိုင်းပဲပြင်းတော့ V4 ကသူကရေးပြထားတဲ့ပုံစံဒီမှာလေเนาะအဲ့ဒါမျိုးထက်ဒီလိုမျိုးရမှာတဲ့ V5 က4ထက်နောက်မှအစင်းမြင်တော့ပို့ပြီးထွက်လာနောက်ပိုင်းမှအသစ်ထွက်လာတဲ့ထင်လို့လေเนาะအဲ့ဒါတုံးကြည့်ရပါဘာကွာလဲအသေးစိတ်ကတော့သူတို့ဒီမှာရေးပြထားမလားမသိဘူးနည်းနည်း like ရှာခြင်းတော့ရမယ်ဒါမှမဟုတ် internet ထဲမှာ V4 နဲ့ V5 နဲ့ပါကွာလဲဘာညာဆိုပြီးတော့ဒီမှာ define in V5 ds4 တဲ့ချက်ဖတ်ကြည့်လို့တော့ရတယ်ဖတ်ကြည့်တော့ပါ starting metro bundler SHA1 တို့ဘာလို့နေလဲသွားတာပဲ okay ထားလိုက်တော့မကြည့်တော့တော့ပြီအလုံးလုံးနေတော့ open လို့ပုံနေပါလို့ဒီမှာပွင့်မလာသေးရလဲစကန်လိုက်မယ်ဆိုမှအဝိုင်းလဲနေဒါဆောက်အရင်ဆုံးဒီထက်ဒီ axgmail.com အရင်သွားဖြတ်ထားလိုက်အောင်မယ် delete document ရော yes ပြတ်သွားပြီပေါ့နော်အသစ်ထပ်လုပ်မယ်new update available download ဒီမှာ percent တက်မလာဘူးအဲ့ဒီချက်ပိုင်းကိုနည်းနည်းကြောင်းတောင်းဖြစ်နေအော်တက်လာပြီ 98% okay 99% okay ပေါ်လာပြီပေါ့နော်အခုဒီမှာဖြည့်မယ်စာဖြည့်မယ်ဆိုတော့အသေးနဲ့ရေးမယ် enter email က b@gmail.com လို့ရေးမယ်ဖုန်းနံပါတ်က12345လို့ရေးမယ်ဒါဆိုရင်ဒီ document ထဲမှာ document ကကျွန်တော်နာမည် b@gmail.com ဆိုတဲ့နာမည်နဲ့ document နေရာမှာ b@gmail.com ဖြစ်သွားမယ် name နေရာမှာ9လင်းဖြစ်မယ် b နေရာemail နေရာမှာ b@gmail.com ဖုန်းနေရာမှာ1111ဖြစ်မယ်ပြီးတော့ id တခု generate လာပေါ်ပေးရမယ်ပေါ့နော်ဟုတ်ပြီကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုတော့ဒီမှာနှိပ်လိုက်ပြီဘာerror လာပြနေရလဲ value and define is not an object the value dot length ဘယ်ပြဿနာလဲဒီပြဿနာလားဒီကောင်ရဲ့ပြဿနာလားဘယ်ကောင်ရဲ့ပြဿနာလဲ is equal တဲ့ d တဲ့ဒီကောင်ပြဿနာထင်တယ်နော်ဒီကောင်ပြဿနာထင်တယ်ဆိုတော့ကျွန်တော်တို့အရင်ဆုံးဘာလို့ကြည့်ရင်ကောင်းမလဲဆိုရင်ဒီဟာအကုန်လုံးကို comment မှတ်လိုက်မယ်ဒီအောက်ကဒီ comment ကိုခဏဖယ်လိုက်မယ်ပြီးတော့ရင်ဒီကောင်လေးတင်မယ် console.log လာထုတ်ပြီးတော့ uuid.v5 function ဆိုပြီးလာထုတ်လိုက်မယ်ဒါ console လာထုတ်ကြည့်မှာပေါ့ခလုံးလေးလက်ထက်နဲ့ uuid.v5 ကလာပြီးစပေါ်ပေးမလားဆိုတော့ကျွန်တော်သိချင်လို့ဒီနော်နှိပ်ကြည့်လိုက်မယ်ဒီ data တွေကလုံးလုံးမှာမဟုတ်တော့အကုန်လုံး comment မှတ်ထားတယ်အဲ့တော့ဒီ add data နှိပ်လိုက်တာနဲ့ uuid.v5 ဆိုတဲ့ function အလုံးလုံးလာကြည့်အောင် control ဒီမှာလာပေါ်ပေးရမှာလာမပေါ်ပေးဘူးဒီမှာ uuid.v5 ကပြဿနာတက်နေတယ်ဆိုတော့ 4လို့ရေးကြည့်လိုက်အောင် save ကြည့်မယ်ပေါ့နော်ပြီးတော့နှိပ်ကြည့်မယ်4ကရတယ်5ကမရအောင်အဲ့တော့ကျွန်တော်4ပဲသုံးတော့မယ် okay နော်ဒါဆို4ဆိုဒီမှာ id ထွက်လာတယ်နောက်တစ်ချက်ထပ်နှိပ်လိုက်ရင်နောက်ထပ်မတူတဲ့အရာတစ်ခုထွက်လာမယ်နောက်တစ်ခုထပ်နှိပ်နောက်ထပ်မတူတဲ့အရာတစ်ခုထွက်လာမယ်မတူတိုင်းနှိပ်တိုင်းမှာလုံးဝမတူတဲ့ id တွေထွက်လာမယ် okay ဒါဆိုရပြီပေါ့နော်ဒါဆိုရပြီဆိုတော့အကုန်လုံးကိုယော့အကုန်လုံးဒါတွေအကုန်လုံးပြန်ဖြတ်မယ်4နေရာမှာ5နေရာမှာ4လို့သုံးမယ်ဒါဆို v4 ဆိုရင်တော့ရပြီဒီနေရာမှာ111 okay နှိပ်လိုက်ပြီကြည့်မယ်ပေါ့နော်ကြည့်မယ်ဘာဖြစ်သွားပြီလဲအလုပ်တွေလုံးနေပြီမဆေးရသေးဘူး shit save လိုက်ပြီဒီမှာအလုပ်လုံးနေပြီ data added successfully လို့လာပေါ်ပေးရမှာပေါ့နော် data added successfully နှစ်ချက်တောင်နှိပ်မိသွားသေးတယ် okay သွားကြည့်မယ်ဒီမှာဘာလဲ bxgmail.com လာပေါ်သွားပြီပြီးတော့နှိပ်လိုက်ရင် id ရဲ့ email ရဲ့ id ရဲ့ name ရဲ့ phone ရဲ့ဒါဆိုရပြီပေါ့ဒီမှာ bxd id တခုလာပေါ်ပြီးသွားပြီဟုတ်ပြီပြီးဒါဆိုဒီခါလေး id ပါ generate ထုတ်လိုက်ပြီပေါ့ id ရပြီ email ရတယ်နာမည်ရတယ်ဖုန်းနံပါတ်ရတယ်ခုနဒီမှာဖြည့်သမျှဟာတွေအပြင် id တခုပါ
ထည့်ပြီး generate ထည့်ထုတ်ပေးလိုက်တာဟုတ်ပြီနော်ဒါအရေးကြီးတယ်နောက်လဲတကောင်ပြန်သုံးပါခဏခဏသုံးပါဟုတ်ပြီနော်ဒီ database နဲ့ပတ်သက်တိုင်းဘယ်မှာပဲဖြစ်ဖြစ် idea သုံးဖို့သုံးရမှာဟုတ်ပြီနော် SQL ပဲဖြစ်ဖြစ်ဒီ non SQL ပဲဖြစ်ဖြစ် MongoDB ပဲဖြစ်ဖြစ် idea တေချာပေါက်သုံးရမှာဟုတ်ပြီနော် okay